Nila ma try channel ni pian le tu lai ba le. Chono ro awon mi ma. Di ka di video ma ro ODG လို့ခေါ်တဲ့ Onna Goki ပဲပြလို့တဲ့နည်းလေးကိုပြင်ဆက်ပေးမှာဖြစ်ပါတယ်။ Onna Goki ရဲ့အဓိပ္ပာယ်ကိုဒါရဲ့ဘာသာမှာပြန်နိုင်မယ်လို့ Onna Goki ပဲရဲ့အလုပ်လုပ်ပုံကတော့ကျွန်တော်တို့ဖုန်းတစ်လုံးကနေပြီးတော့မှအခြားဖုန်းတစ်လုံးအားသွင်းတာပဲဖြစ်ဖြစ်ဒီဖုန်းကိုကျွန်တော်တို့ external hard disk တို့ memory stick တို့နဲ့တွဲလို့ရတယ်လို့ mouse တို့ keyboard တို့နဲ့လည်းတွဲပြီးတော့မှအသုံးပြုလို့ရတဲ့ကျူးလေးဖြစ်ပါတယ်။ဒီနည်းပညာလေးနဲ့ဒီ idea လေးကိုတော့ကျွန်တော်ရဲ့ညီငယ်တယောက်ကနေပြီးတော့မှလှမ်းပို့ပြီးတော့မှပေးထားတာဖြစ်ပါတယ်။ဒီပညာလေးကရမ်းလွယ်ကူပြီးတော့မှအသုံးတည့်မှာဖြစ်တဲ့ကြောင့်မလို့တင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်။ ODG လို့ခေါ်တဲ့ Onna Goki ပဲကိုကျွန်တော်ဈေးကွက်မှာလည်းဝယ်လို့ရပါတယ်။ဒါပေမဲ့လို့ကိုယ်တိုင်လုပ်ပြီးတော့မှကိုယ်တိုင်မဲ့သုံးနေတဲ့မိတ်ဆွေများအတွက်တင်ဆက်ပေးတာဖြစ်ပါတယ်။ကျွန်တော်အိမ်မှာရှိတဲ့ကျွန်တော်ဖုန်းအားသွင်းကျိုးအဟောင်းအစုပ်ကလေးတွေကိုသုံးပြီးတော့မှ ODG Onna Goki ပဲပြုလုပ်မှာဖြစ်ပါတယ်။ကဲစိတ်ဝင်စားဆိုတော့ကျွန်တော်တို့လုပ်ကြည့်လိုက်အောင်ဗျ။ဒါလေးကတော့ဖုန်းအားသွင်းကျိုးအပူအဟောင်းလေးတွေပါ။အဟောင်းဆိုပေမဲ့လို့မတရားကြီးဟောင်းပြီးတော့မှကြီးတက်နေတယ်ဆိုရင်တော့အဆင်မပြေနိုင်ပါဘူးဗျ။ရင်စုံရိုးရိုးတိုက်ပြီးနဲ့ကျွန်တော် ODG ကေပဲပြုလုပ်မှာဖြစ်ပါတယ်။ကျူးပွားရုံခေါင်းလေးကိုပဲကျွန်တော်တို့ဖြည့်ယူပါမယ်အပြင်ကကာဗာတွေကိုတော့ခွာပြပါမယ်ဒီမှာဆိုရင်ကျူးလေးချောင်းထွက်လာပါပြီဒီမှာအနီကျိုးပါမယ်အဖြူကျိုးပါမယ်အပြာကျိုးပါမယ်အချို့ကအစိမ်းကျိုးပါဒါကအနက်ကျိုးပါဒီကောင်ကတော့ minus ဒီကောင်ကတော့ plus ပါ minus plus မှတ်ထားဖို့လိုပါတယ်ဒီကောင်က minus ဒီကောင်က plus အမှတ်သားလေးလောက်ထားရင်ပို့ပြီးတော့မှကောင်းပါတယ်ဒီမှာ click လေးလည်းပါပါတယ်ဒီ click လေးကိုဟပေးလိုက်ပါဒီမှာအစစ်ကလေးလည်းပါပါတယ်အဲ့အစစ်နေရာမှာဆွဲဖြုတ်အောင်မှာဖြစ်ပါတယ်ထွက်လာပါပြီတင်တဲ့ခါမှာဘတ်မမသွားအောင်လို့တစ်ချက်မှတ်ထားပါမယ်အပေါင်းလုံးမှတ်ထားရင်လည်းရပါတယ်ဒီမှာဆိုရင်တာမီနယ်လေးတွေ5ခုပါပါတယ်အဲ့ဒီ5ခုထဲမှာ2ခုကိုခဲနဲ့တွဲပေးရမှာဖြစ်ပါတယ်အနုတ်ဘက်ကတာမီနယ်2ခုကိုခဲနဲ့တွဲပေးရမှာပါခဲနဲ့တွဲပါမယ်ဒီနေရာမှာခဲရည်အများကြီးယူမထားဖို့လိုပါတယ်ခဲရည်များသွားရင်နှစ်ခုပြင်တခြားသောတာမီနယ်တွေပါထိပြီးတော့မှတွဲသွားနိုင်ပါတယ်ဒါဆိုရင်ရပါပြီပြတ်တတ်ပါမယ်အပေါင်းအနှုတ်ဖမမအောင်တေချာစီစစ်ပြီးမှတက်ပါမယ်ကလစ်ကလေးတွေကိုငကိုတိုင်းပဲပြန်ဖိထားပါမယ်အပေါင်းတို့တေချာမှတ်ပြီးသွားရင်တော့ဘာအကျိုးတွေကိုဖြုတ်ပြပါမယ်ဒါက USB အမှာကောင်းမှာဘယ်ဘက်ကအနှုတ်ညာဘက်ကအပေါင်းမှာမာကာနဲ့တေချာတုတ်ထားတာပို့ပြီးတော့ကောင်းပါတယ်စောကကွန်ဒတာလေးနဲ့တွေ့ပါမယ်ပေါင်းလို့မှန်အောင်တေချာစီစစ်ထားပါမယ်ဒီဘက်ကအနှုတ်ပါခဲတွေ့ပါမယ်ကြပါပြီဒါကတော့မိကျုံပိုက်ကလေးပါမိကျုံပိုက်ကလေးတက်ပါမယ်ပြီးတော့ဟော့ဂလူးကန်နဲ့ကော်ထပ်ဖြည့်ပါမယ်
ရပါပြီတိုက်ပြီး OTG cable လေးရပါပြီတကယ်ရမယ့်အရာကို USB MIDI နဲ့စမ်းကြည့်ပါမယ်Vivo ဖုန်းနဲ့စမ်းကြည့်ပါပါOTG မှုကိုဖွင့်ပေးဖို့လိုပါတယ် မီလင်းလာပါတယ်ဒါဆိုရင်တော့တကယ်အလုပ်လုပ်ပါတယ်နောက်တစ်ခုကတိုက်စီနဲ့ OTG cable ပြုလုပ်မှာဖြစ်ပါတယ်စောစောကအတိုင်းပဲအဖျားပိုင်းဖြတ်ပြီးတော့မှကာဗာလေးတွေကိုခွာပစ်ပါမယ်တိုက်စီကတိုက်ပီလုံးနည်းနဲ့မတူပါဘူးပုံစံကွဲပါတယ်အရင်ဆုံးအပေါင်းနှုတ်ကြည့်ပါမယ်အနက်ကျိုးတက်တဲ့ဘက်ကအနှုတ်ပါဒီဘက်က ground ယူဒီကောင်က voltage ယူပါအလယ်မှာက data plus နဲ့ data minus ဖြစ်ပါတယ်အပေါင်းနှုတ်မှတ်ပြီးရင်တော့ကျိုးတွေဖြုတ်ပြပါမယ်တိုက်စီမှာတော့ ground ကျိုးမှာ resistor တွေတွဲပေးရမှာဖြစ်ပါတယ်ဒါကလည်း USB မှာကောင်းပါမျက်စိမလဲအောင်အပေါင်းနှုတ်မှတ်သားထားပါမယ်မလိုအပ်တဲ့ချွတ်တက်တွေကိုလည်း꿰ပြလိုက်ပါမယ်ဒါကတော့ 5.6 kilo ohm resistor ပါ 5.1 kilo ohm resistor ကိုသုံးလို့လည်းရပါတယ်ကျွန်တော်ကတော့ 5.1k မရလို့ 5.6k ကိုပဲသုံးလိုက်တာဖြစ်ပါတယ် resistor နဲ့တွဲရမယ့်နေရာကတော့ ground ရဲ့အပေါ်ကပင်လေးတွေရှိပါတယ်1 2 3 4 5ခုမြောက်ပင်နဲ့ ground ကိုတွဲပေးရမှာဖြစ်ပါတယ်ဒါဆိုရင်ရပါပြီစောစောကတိုက်ပြီးယူတုံးကလို့ဓာတ်ရိုက်တွဲဖို့ခတ်သွားပါပြီဒါကြောင့်မို့လို့ဂျားမှာကျိုးလေးတွေကိုခဲနဲ့တွဲပါမယ်အနက်အစိမ်းအဖြူအနီတွဲပါတယ်အဲ့ဒါကို USB မှာကောင်းနဲ့ပြန်တွဲပါမယ်ဒါကတော့ minus data plus data minus အပေါင်းတွဲပါတယ်resistor တက်တဲ့ခါမှာ data ကျိုးနဲ့ညှိနေတာကြောင့်မလို့ဒီလိုပြန်ပြင်လိုက်တာဖြစ်ပါတယ်ဒါကတော့စောစောကအတိုင်းပင်နံပါတ်9ရဲ့ ground ရဲ့ကိုတွဲပေးတာဖြစ်ပါတယ်ဒီတိုက်စီမှာတော့စောစောကနဲ့မတူဘဲနဲ့ကျိုးတွေကပုံမှန်တွဲပြီးတော့မှ resistor လေးထည့်ပေးလိုက်ရုံပါပဲ 5.6k လည်းရပါတယ် 5.1k လည်းရပါတယ်လက်တွေ့သုံးလို့ရမရတစ်ချက်စစ်ကြည့်ပါမယ်ဒါကတော့ Redmi 10C တိုက်စီပါနည်းနည်းလေးကြီးကိုက်နေတာဖြစ်ပါတယ်စောစောကလို USB MIDI နဲ့ဆင်းကြည့်ပါမယ်ဒါဆိုရင်လုပ်ပါတယ်သုံးလို့ရပါပြီပေါက်လူးရန်ကောင်နဲ့ကာဗာလေးတွေလုပ်ပါမယ်
homemade ကပါလေးလည်းတက်ပြီးပါပြီခုဆိုရင်တော့ ODG Type C အတွက် ODG cable လို့ရပါပြီဗျာဒါကတော့ Type C ဒါက UU Type B ပါ Type C ကတော့လက်ရှိရိုက်နေတဲ့ဖုန်းမလို့စမ်းမပြတော့ပါဘူးဒီ UU ကောင်းကိုစမ်းပြပါမယ်ဒါကတော့ Vivo ပါဒါကတော့ Redmi ပါဒီဘက်ကဖုန်းကနေပြီးတော့မှဒီဘက်ဖုန်းကိုအားသွင်းကြည့်ပါမယ်အားလွှဲပြောင်းပေးမဲ့ဖုန်းမှာကျွန်တော်ဒီ ODG ကိုတက်မှာဖြစ်ပါတယ်တက်ပြီဆိုရင်အားသွင်းကြိုးနဲ့အားသွင်းကြည့်ပါမယ်ODG တက်တဲ့ဖုန်းကို ODG မှုဖွင့်ပေးရပါမယ်စက်တင်ထဲကိုဝင်ပါမယ် connection network ကိုနှိပ်ပါမယ်အပေါ်ကိုဆွဲတင်လိုက်မယ်ဆိုရင် ODG ဆိုတာပါပါတယ်ဖွင့်လိုက်ပါမယ်အားဝင်ပါတယ် Vivo ကနေ Redmi ကိုအားသွင်းတာဖြစ်ပါတယ်ကျွန်တော်ပြောင်းပြန်ပြီးတော့မှသွင်းကြည့်ပါမယ်ဒီဖုန်းမှာ ODG ဖွင့်ပါမယ်setting တွေကိုသွားပါမယ် additional setting ကိုဝင်ပါမယ်ဒီဖုန်းကနေဒီဖုန်းကိုအားသွင်းမှာမလို့ ODG ဖွင့်ရမှာဖြစ်ပါတယ်လက်ခံမဲ့ဖုန်းက ODG ဖွင့်ကြရမလို့ပါဘူးအပေါ်ကိုတိုးလိုက်မယ်ဆိုရင် ODG မူလေးကိုတွေ့ပါတယ်ဖွင့်လိုက်ပါတယ်အားဝင်လာပါပြီဒီမှာအားဝင်တာပြနေပါပြီRedmi ကိုစောစောက USB မီးနဲ့ဆန်းသက်တယ်လို့ထပ်ဆန်းကြည့်ပါမယ်။အခြား mouse တွေ keyboard တွေ external hard disk တွေ memory stick တွေကိုလည်းပြည့်သွင်းလို့ရပါတယ်။မီးလင်းလာပါပြီ။ ODG ပြန်ပိတ်လည်းမီးမငြိမ်းပါဘူး။ဒါပေမဲ့လို့ ODG တက်ပြီးတော့မှ ODG မဖွင့်ရင်တော့မီးမလင်းပါဘူး။အလုပ်လုပ်လို့မရပါဘူး။ရိုးရိုးနဲ့တိုက်စီအတွက် ODG cable လေးတွေဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးတော့ဂျင်းနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့တယ်ဆိုတော့ like လေးပေးခဲ့ပါဦးဗျတကယ်လို့မနှစ်သက်ခဲ့ဘူးဆိုတော့ unlike လေးပေးခဲ့ဖို့မပေးပါနဲ့နော်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာပြန်တွေ့ကြပါဗျ